โอเคဗျာဒီနေ့ဆွေးနွေးမယ့်အကြောင်းအရာကလေရှေးဟောင်းကျမ်းစာထဲမှာပါတဲ့အမျိုးသားတွေမိသားစုကိုဂုဏ်ပြုနိုင်တဲ့နီလန်ခုနှစ်တွေဆိုတဲ့အယူဆဟောင်းတွေအကြောင်းပါဆိုတော့ဒီအချက်တွေကိုခေတ်သစ်မိသားစုအတိုင်းအမြံပညာရှင်တွေအနေနဲ့ဘယ်လိုရှုမြင်တင်တယ်လဲဆိုတော့သုံးသပ်ကြမယ်ပေါ့ရှင်ဟုတ်တယ်ဗျာဒီလိုင်းညွန်ချက်တွေကမိသားစုကိုပိုခိုင်မြဲစေမဲ့အခြေခံစနစ်ကောင်းတစ်ခုလားဒါမှမဟုတ်တန်းတူညီမျှတဲ့ခေတ်သစ်မိသားစုတန်ဖိုးတွေနဲ့မကိုက်ညီတဲ့ဖခင်အာနာရှင်စနစ်လားဆိုတာကတော်တော်လေးစိတ်ဝင်စားစရာကောင်းတယ်နော်တေချာတာပေါ့ကျမအနေနဲ့ကတော့လေဒီအထက်ကစိတ်ပိုင်းဆိုင်ရာလုံခြုံမှုပေးတာတော့ group site တာတော့ဆိုတဲ့အချက်တွေကခေတ်သစ်မိသားစုကူထုံးနေနဲ့အခုချိန်ထိအဝင်ခွင့်ကြားဖြစ်နေတော့ပဲလို့မြင်ပါတယ်အဲ့ဒီလုံဆောင်ချက်တွေကောင်းတယ်ဆိုတာကိုတော့ကျွန်တော်လည်းမငင်းပါဘူးပဲဒါမဲ့ပြဿနာကဒီ ER ရဲ့အခြေခံအုတ်မြစ်ကအထက်အောက်ဆင့်ခွဲခြားတဲ့patriarchy လို့ခေါ်တဲ့ဖခင်အာနာစနစ်ဖြစ်နေလာပဲဟုတ်ကဲ့ဒါဟာခေတ်သစ်လူမှုဗေဒစံနှုန်းတွေအထူးသဖြင့် equal partnership ခေါ်တဲ့တန်းတူညီမျှလက်တွဲဖော်စနစ်နဲ့လုံးဝကိုစန့်ကျင်ဘက်ဖြစ်နေတယ်လို့မြင်တယ်ဒါပေမဲ့ဒီလိုလေးတွေးကြည့်အောင်ရှင်မိသားစုကိုလုံခြုံတဲ့ပတ်ဝန်းကျင်ဖန်တီးပေးရမယ်ဆိုတဲ့အချက်ကိုကြည့်ပြီးတော့စကားပြောတဲ့အခါအပြည့်ကအာယုံဆိုင်ပြီးရည်ရွယ်ချက်ရှိမိကုန်းတွေမေးရမယ်ဆိုတာမျိုးပေါ့ဒါကခင်ပွန်းဖြစ်သူကမိသားစုကိုရုပ်ပိုင်းဆိုင်ရာရောစိတ်ပိုင်းဆိုင်ရာပါလုံခြုံမှုပေးတဲ့သဘောပဲလေမဟုတ်ဘူးလားဟုတ်ပါတယ်အဲ့ဒီလိုလုံခြုံမှုပေးတဲ့ဆိုတာကတော့ကောင်းပါတယ်ဟုတ်တယ်လေခေတ်သစ်စိတ်ခံစားမှုဆိုင်ရာဉာဏ်ရည်ကိုမြင့်တင်ပေးတဲ့ကုထုံးတွေမှာသုံးနေတဲ့အပြာလန်လဲစားမှုတို့ကိုချင်းစာတရားတို့ရဲ့အလုတ်လုတ်ပုံရန်တရားအတိုင်းပဲဖြစ်နေတာကိုတွေ့ရတယ်လေဘူးမဟုတ်ဘူးအပေါ်စီကနေတနာညာရမှုတက်ပြီး benevolent sexism ပုံစံမျိုးဖြစ်နေတယ်လို့မထင်ဘူးလားအဲ့ဒီအပေါ်စီကနေဆိုတဲ့အမြင်ကိုတော့ကျွန်မနားလည်ပါတယ်ရှင်ဒါပေမဲ့လုံခြုံမှုပေးတယ်ဆိုတဲ့နေရာမှာအကာအကွယ်ပေးုံတည်းမဟုတ်ဘဲနဲ့စိတ်ပိုင်းဆိုင်ရာလမ်းညွှန်မှုပေးတဲ့ mentorship အပိုင်းကိုပါကူးဆက်သွားတယ်လို့မြင်နေဘယ်လိုမျိုးကူးဆက်တာလဲပဲဒီလိုလေတမယိုကြရကြတွေအများစုကသူတို့ရဲ့စိတ်ခံစားချက်ကိုထုတ်ပြောဖို့စိတ်ခက်ခဲကြတယ်လေအိမ်ပြန်ရောက်ရဲ့ခက်ခွာနေတတ်ကြတယ်ဆိုတော့မင်းကခေါင်းဆောင်ပဲနေ့တိုင်းမိသားစုကိုလမ်းညွှန်မှုပေးရမယ်ဆိုတဲ့တာဝန်ကိုပေးလိုက်ခြင်းအပြင်သူတို့ကိုနေ့စဉ်စကားပြောဆိုမှုတွေလုပ်ဖြစ်အောင်တွားပေးလိုက်တာမျိုးပေါ့အတင်းဝင်ပါခိုင်းတဲ့သဘောပေါ့ဟုတ်တယ်ဒါဟာခေတ်တဲ့အိမ်ထောင်ရဲ့ကုထုံးလေးမှာသုံးတဲ့ behavior therapy ရန်တရားလို့ပဲအလုပ်လုပ်တယ်လို့ကျွန်မကတော့မြင်တယ်အဲ့ရှုထုံးကတကယ်ကိုစိတ်ဝင်စားစရာကောင်းတယ်ဗျာဝင်ပါလာဖို့တွန်းအားပေးတဲ့နေရာမှာအလုပ်လုပ်ခေါ်တာမနဲ့ဒါပေမဲ့mentorship ဆိုတဲ့သဘောတဘာဝကိုကဆရာနဲ့တကယ်ဆက်ဆံရေးမျိုးဖြစ်နေတယ်လေအတွေ့အကြုံကိုအပြန်အလှန်ခွဲတာမဟုတ်ပဲတစ်ပတ်သက်ဆုံးမလက်ညွတ်နေတဲ့ရွက်ဒါခေတ်သစ်မိသားစုအတိုင်းပင်ခံနေလက်ခံထားတဲ့ equal partnership ကိုဘယ်လိုမှမမြောက်နိုင်ဘူးအဲ့ဒါလည်းဟုတ်တာပဲဒါအပြင်ဇနီးတွေကိုအားနည်းသောသူအဖြစ်သတ်မှတ်ထားတဲ့ပိုင်းကိုတော့ဘယ်လိုလုံးမလဲကဟဲ့ဒီအချက်ကတော့ကျမအတွက်လည်းတော်တော်လေးမျိုးချရခက်ပါတယ်ရှင်ဇနီးတွေကိုအားနည်းသောသူလို့သတ်မှတ်ပြီးလေးစားရမယ်ဆိုတဲ့အပိုင်းကိုဖတ်ရတော့ကကျမလည်းနည်းနည်းလန့်သွားတယ်ဟုတ်တယ်မလားဒါပဲဒီစကလုံးရဲ့နောက်ွယ်ကရည်ရွယ်ချက်ကိုစဉ်းစားကြည့်စေခြင်းနဲ့ရှင်ဒါဟာရှေးဟောင်းဝါဟာရဖြစ်နေလို့ပါဘယ်လိုပြောမလဲတကယ်အနှစ်သာရကတစ်ဖက်လူရဲ့ထိခိုက်လွယ်မှု vulnerability ကိုအတိအမှတ်ပြုပြီးနူးရန်တိမြွေစွာဆက်ဆောင်ကိုသင်ပေးတာလို့မမြင်နိုင်ဘူးလားဆိုလိုတာကကိုယ့်ရဲ့ခွင့်အားထက်သူ့ရဲ့လိုအပ်ချက်ကိုဦးစားပေးဖို့ဆိုတဲ့သဘောပေါ့ရှင်အားနည်းချက်ကိုနားလေပေးတာကကောင်းပါတယ်ဗျာပြဿနာကအားနည်းလို့ဒါမှမဟုတ်ပျက်စီးဝဲလို့ဂရုစိုက်ရမယ်ဆိုလဲ mindset ကြီးပဲလူတယောက်ကိုအားနည်းလို့တနာပြီးလေးစားတာဟာအမှန်တကယ်တောင်ပိုးဖားတဲ့လေးစားမှုမဖြစ်နိုင်ဘူးဗျဟုတ်ပါတယ်ဒါလည်းစဉ်းစားစရာပါပဲခေတ်သစ်အတိုင်းပင်ခံပညာရှင်တွေအနေနဲ့ဂရုစိုက်ခြင်းတို့နားထောင်ခြင်းတို့ဆိုတဲ့စနစ်ကောင်းတွေကိုယူသုံးချင်ရင်တောင်ဒီလိုအထက်အောက်အဆင့်ခွဲခြားတဲ့ mindset ကြီးကိုအရင်ဆုံးရှင်းထုတ်ပြဖို့လိုအပ်တယ်လို့ကျွန်တော်ကတော့မြင်တယ်ဆိုတော့ကျမတို့ဆွေးနွေးမှုကနေရှင်းလင်းတော့တာကတော့လေးစားမှုပြတာတေချာစွာအာယုံဆိုင်နာထောင်တာနဲ့လုံခြုံမှုပေးတာစတဲ့အဓိကလှုပ်ဆောင်ချက်တွေဟာဘယ်ခေတ်မှမဆိုမိသားစုတွေအတွက်အသုံးဝင်တဲ့အုတ်မြစ်တွေဖြစ်နေစေဆိုတာပါပဲရှင်။သိကြတာပေါ့ဗျာ။ခေတ်သစ်အတိုင်းပညာရှင်တွေအတွက်ကတော့ဒါဟာ legacy software အဟောင်းတစ်ခုကိုခေတ်သစ်စနစ်ပေါ်မှာ run တယ်လို့ပါပဲ။အခြေခံ care and communication ဆိုတဲ့အပိုင်းကအလုပ်လုပ်ပြီးမြင်ဖခင်ကတော့ဦးဆောင်ရမယ်ဆိုတဲ့အထက်အောက်ပုံစံကြီးကခေတ်သစ်တန်းတူညီမျှမှုစနစ်တွေနဲ့ system conflict ဖြစ်နေမှာသိရပါတယ်။ဒါကိုတော့တတိပြုဖယ်ရှားဖို့လိုမယ်ဗျာ။ဒီရှေးရောင်းအယူခလေးကိုအသုံးပြုရမှာအသုံးဝင်တဲ့ကိုချင်းတရားဆိုင်ရာတန်ဖိုးတွေကိုဘယ်လိုယူသုံးမလဲ။ပြီးတော့ရှေးရိုးစွဲအာနာစနစ်ဆိုင်ရာအနိစ္စတွေကိုဘယ်လိုချင့်ချင်းသုံးသပ်မလဲဆိုတာကဆက်လက်ရှာဖွေရမယ့်အကြောင်းအရာတစ်ခုအဖြစ်ကြန့်ရှိနေအောင်ပါရှင်။